အရာဦးရဲ့ခေါင်းမဆိုင်တော့ပင်တရားအသေးတွေနဲ့ရှင်းတန်းတော့မယ့်အစွမ်း ပရိသတ်ကြရလုံးမင်းလာပါရှင့်ဆယ်လီအင်ဆိုက်တာပေ့ချ်ကနေပြန်လဲကြိုဆိုလိုက်ပါရင်ဖျားပွဲမှာဖြောပြလို့ရအောင်အရက်ဆက်ခွနရာတီတီဖြတ်ထားအောင်ပြောလာသူကတော့စွမ်းစာနေဖြစ်ပါရင်မင်းသာစွမ်းစာနေကတော့တချိန်ကအမျိုးသမီးပရိသတ်တွေတဲတဲလို့အားပေးခဲ့ကြတဲ့ဇမင်သားတက်လက်ဖြစ်ပါရင်မင်းသာစွမ်းရဲ့ဇက်ကဘယ်နေရာဘယ်မြို့နယ်မှာကနေပါစဉ်ပရိသတ်တွေကရုံပြေရုံရှာအားပေးလိရှိပါရင် ဖျားပွဲမှာဖျော်ပြလို့ရအောင်အရက်ဆက်ခွနရာတီတီဖြတ်ထားအောင်ပြောလာသူကတော့စွမ်းစာနေဖြစ်ပါရင်မင်းသာစွမ်းစာနေကတော့တချိန်ကအမျိုးသမီးပရိသတ်တွေတဲတဲလို့အားပေးခဲ့ကြတဲ့ဇမင်သားတက်လက်ဖြစ်ပါရင်မင်းသာစွမ်းရဲ့ဇက်ကဘယ်နေရာဘယ်မြို့နယ်မှာကနေပါစဉ်ပရိသတ်တွေကရုံပြေရုံရှာအားပေးလိရှိပါရင် ဒီ video ကိုကြည့်ရှုနေကြတဲ့ပရိသတ်တွေကရောစွမ်းတရားအရက်ပြက်ကအနုပညာလောကတွေကိုပြန်လည်ဝင်ရောက်လာနိုင်မလားဆိုတာမှတ်ချက်ပေးခဲ့ပါအောင်ရှင်ဒီ video လေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်